ချင်းမရှိတဲ့တကားတွေကိုခဏခဏသွားခောက်မနေပါနဲ့တော့ကိုနဲ့မသက်ဆိုင်တဲ့ရုံဝန်းဆိုတာထိတန့်ရှိရယ်ကိုဘလောက်ပေးဆက်ကိုစေတနာကိုနားမလဲတဲ့ရုံဝန်းရဲ့ကိုဘလောက်နားလဲပေးတစ်ဖက်သက်ဆံပြီးဥပိ္ပခါပြုပြန်ရတဲ့ရုံဝန်းရဲ့ကိုအတွက်ပဲကိုကြည့်ပြီးနှစ်ဦးနှစ်ဖက်စာနာမှုမရှိရဲ့ရုံဝန်းရဲ့ဒီလိုဝင်းချင်မှာဆက်ပြီးကိုယ်စိတ်ကိုမညာချင်ချမ်းမာနေတော့နှလုံးသားမပါပဲပြုံးပြတဲ့အပြုံးကိုအပြုံးစစ်ထင်ပြီးပျော်နေတာကိုရပ်ပါကြိုးစိုးခြင်းမရှိတဲ့တကားတွေကိုခဏမခောက်ချင်ပါနဲ့တော့ကိုတန်ဖို့မသိတဲ့သူတို့ခဏတန်ဖို့အကြမခံပါနဲ့တော့ပြုံးပြပြီးဓာတ်ပုံရရင်ခဏလေးတော့လှနေတယ်ဟုတ်လားဒါဆိုရင်အချိန်တိုင်းပြုံးနေမယ်ဆိုရင်အချိန်တိုင်းလှနေပါဒါကြောင့်ဘယ်လောကဓာတ်နဲ့ကြုံပြုံးဖို့မမေ့ပါနဲ့တော့လူတိုင်းအပေါ်မေတ္တာထားပါဥပိ္ပခာနဲ့ထိုက်တန်သူကိုဥပိ္ပခာထားပါရိုးသားမှုကိုလက်ကင်ထားပြီးယုံကြည်ရာအတွက်ရှေ့ဆက်ပါကိုနဲ့မတန်တဲ့ဆက်ဆံရေးတွေမှာအချိန်ကုန်မခံပါနဲ့ကိုဆွဲမှမြဲမဲ့လက်တွေကိုအပင်ပန်းခံပြီးတော့ဆွဲမနေပါနဲ့တော့လွတ်ချတဲ့နာကိုလွတ်ချပြီးလွတ်လပ်စွာပြန်တမ်းပါသူ့ကြောင့်ငါကြောင့်ဆိုပြီးကိုယ်စိတ်ကိုချုပ်နှောင်မထားပါနဲ့ဘဝမှာနေထိုင်တဲ့အခါခွင့်လွတ်တဲ့နာကိုခွင့်လွတ်ပါစွန့်လွတ်တဲ့နာကိုစွန့်လွတ်ပါပျော်ရွှင်စေတဲ့ဘဝနဲ့ရှေ့ဆက်ပါဒီဗီဒီယိုလေးကိုအပေါင်းလေးနှိပ်ထားပါ